ဗိုလ်ချုပ်အောင်ဆန်းရဲ့ခလေးဘဝကျွန်တော်3နှစ်6လ5ရက်တာအရွယ်ရောက်တဲ့အခါမှာညီကလေးတစ်ယောက်ရပါတယ်အဲ့ဒီနေ့ကိုကောင်းစွာမှတ်မိနေပါသေးတယ်ကျွန်တော်ဒီခါတိုင်းညများတွင်မိခင်နှင့်အတူအိပ်ရာထဲ၌သေးပါလိမ့်ရှိသည်ထုံညတွင်ကဖခင်နှင့်အတူအိပ်ရာ၍စီးသွားလို့သဖြင့်နိုးလာကအဖေတေးပေါက်ရှင်နဲ့ဟုပြောတော့ဖေဖေကထပေါဟုပြန်ပြောလိုက်သည်ထုံညမှစ၍ကျွန်တော်ဒီအိပ်ရာထဲ၌သေးမပါတော့ပါစီသွားလိုကနိုးလာပါသည်မနှမိုးလင်းတော့ဘန်းကြီးထဲမှာတိတ်ထားတဲ့ညီကလေးကိုမြင်ရ၍ကြိုင်မြပြူရမှာအကိုကြီးဥဖဝင်ကဟေ့မကင်နဲ့လက်ပြတ်တက်တယ်ဟုပြောသည်ဖြင့်မကင်မဲနဲ့ကျွန်တော်လက်ကိုပြန်ဆုပ်လိုက်ပါသည်အကိုကြီးဟာဟဟပပရေပြက်လိုက်ပါသည်တို့တစီလဲကျွန်တော်ဒီညီကလေးကိုမကင်ရဲပဲနဲ့ဘေးကလှည့်ပတ်၍ကြည်ုံသာကြည်ဝံပါသည်ညီလေးတနစ်ကြော်လာတဲ့အခါနာမည်ပေးရန်စဉ်းစားကြပါတယ်ကျွန်တော်ကကျုပ်ကအောင်တန်းဆိုရင် तू ကအောင်ဆန်းပေါ့ဗျာဟုပြောလိုက်ရအားလုံးကလက်ခံကြပါတယ်စနေသားဖြစ်တဲ့အတိုင်းဇာတာထဲမှာထိန်လင်းဟုနေနံအလိုက်မှဲ့ထားတော့လဲအောင်ဆန်းဟုသာတွင်နေပါတော့သည်ထိန်လင်းသည်ဇာတာဖွဲ့ပေသူပေးသောနာမည်မျှတာဖြစ်သည်အချို့ထင်နေတဲ့ကဲ့သို့ငယ်နာမည်လည်းမဟုတ်ပါမြည်သည့်အခါမှထိန်လင်းဟုမခေါ်ခဲ့ကြပါကျွန်တော်နဲ့အောင်ဆန်းမွေးဖွားခဲ့သောအိမ်ကြီးကမရှိတော့ပါရှေးအိမ်ကြီးဖြစ်၍ကျွန်တော်တို့ဘေးလက်ထက်ကတိဆောက်ခဲ့ခြင်းဖြစ်သည်ဟုပြောကြသည်ယခုနတ်မောင်နိုင်ရှိသောအိမ်သည်အောင်ဆန်းမွေးပြီးနောက်နှစ်နှစ်လောက်ရှိမှပြောင်းရွှေ့လာသောအိမ်ပင်ဖြစ်ပါသည်ကျွန်တော်တို့ရဲ့ဘေးဥရွှေနေသည်နတ်မောင်မျိုးတကြီးဖြစ်၍ကျွန်တော်တို့အဖိုးဟုရေးသားပြောဆိုနေကြသောဦးမင်းရောင်ခေါ်ရွှေလာရောင်ကဘေးမကြီးမယ်ဆိုးဤတူအဖွားမယ်သူစာဤမောင်တဝင်းခွဲဖြစ်ပါသည်ကျွန်တော်တို့ဘိုးဘေးပြည်ပြင်များသည်အလောင်းဖရာဤရဲဘော်6ကျိတ်8အပါအဝင်ပင်မင်းကြီးဦးမြတ်မှဆင်းသက်လာကြသည်ဟုလူကြီးသူမများပြောဆိုတန်ကြားပူပါသည်အောင်ဆန်းသည်နာမည်နဲ့လိုက်အောင်ဆန်းသူဖြစ်ပါသည်အမေအမြန်းထူ၍လူကြီးတွေပြန်မဖြေနိုင်တဲ့မိကုံးတွေကိုမေးလေရှိပါတယ်မိုးတွင်ဆောင်းတွင်ဟုခေါ်ကြတော့လေຫນွေရာတီကိုအဖဲကြောင့်ຫນွေတွင်ဟုမခေါ်ကြတဲ့လေဟုမေးရလူကြီးတွေကပြန်၍မဖြေနိုင်ဘဲနဲ့ရင်းနေကြရပါသည်ညီအကိုတဝမ်းခွဲရှိတော်လဲဘာကြောင့်လင်မယားတဝမ်းခွဲမရှိသလဲဟုမေးမြန်းရာလူကြီးတွေကယခင်ကလိုပဲပြန်မဖြေနိုင်မဲနဲ့ရင်နေကြရပါသည်အမင်းအမြန်းထူသလောက်အောင်ဆန်းသည်စင်တာတွေ့တော်ငင်းမောနေတတ်ပါသည်အငယ်ဆုံးဖြစ်တဲ့အတိုင်းမိဘနှစ်ပါးကသာမကအကိုအမများကပါအလိုလိုက်ကြသည်ဖြစ်ရာအောင်ဆန်းသည်ခလေးဆိုးဤကဲ့သို့ဖြစ်နေပါသည်လူချင်းတီကိုမရမနေငိုယိုတောင်းဆိုတတ်ပါလေရလဲရပါလေကြည်လာတဲ့တိုင်အောင်မိမိပြောလို့ရဆွ၍ပြောတဲ့ချင်းလုံလို့ရကိုဆွတ်လုတ်တဲ့ချင်းတို့ကငယ်စဉ်ကအလိုလိုက်ခံရခြင်းကြောင့်ဖြစ်သည်ဟုထင်ပါသည်မှတ်ချက်တစ်ချိန်ကမိတ်ဆွေတယောက်ကကျွန်တော်တို့ဘိုးချုပ်နဲ့ပတ်သက်ပြီးတော့သုံးသပ်ကြည့်ကြတယ်ဘိုးချုပ်ဟာမိမိပြောလို့ရလုံလို့ရကိုဆွတ်ပြောဆွတ်လုတ်တတ်တယ်ဒါဟာအသက်ငယ်ငယ်ရွယ်ရွယ်နဲ့အာနာရလာလို့ရဲလို့သုံးသပ်မိကြတယ်လို့ကျွန်တော်ကပြောတယ်ကျွန်တော်ကဒါတယ်မကဘူးဘိုးချုပ်ဟာမွေးကလေးကအလိုလိုက်ခံခဲ့ရတယ်လို့ပြောတော့မှထိုမိတ်ဆွေကကျွန်တော်တို့အဲ့ဒါကိုသိလဲမသိခဲ့ဘူးထဲ့လဲမသုံးသပ်မိခဲ့ဘူးဟုပြန်ပြောပါတယ်စိတ်ပတ်ဆိုင်ရာပါရဂူများရဲ့အဆိုအရလူတစ်ယောက်ရဲ့စိတ်ဓာတ်ကမိမိရဲ့ဘဝပြီးအတိုင်းဖြစ်တတ်ပါတယ်ဥပမာလူတစ်ယောက်ကငယ်စဉ်ကစိုးတဲ့မိဘများရဲ့နှိမ့်ဆက်ခြင်းကိုတော်လကောင်းတခြားသူများရဲ့နှိမ့်ဆက်ခြင်းကိုတော်လကောင်းခံခဲ့ရလို့ရှိရင်ကြီးလာတဲ့အခါမှာမယုံတင်ကဖြစ်တတ်ပါတယ်ကြောက်ရွံ့ခြင်းတွေဖြစ်တတ်ပါတယ်။တနည်းအားဖြင့်ဆိုရရင်ထိုပုံကူမျိုးတွေမှာအရှုံးပေးတတ်တဲ့စိတ်ဓာတ်မျိုးဝင်နေတတ်ပါတယ်။ထိုပုံကူမျိုးကမိမိနိုင်လက်ကြုံတဲ့အခါမှာတော့ရရဆက်ဆက်ပြုကျင့်တတ်တယ်။ငယ်စဉ်ကအလိုလိုက်ခံရပြီးတော့မိမိလှုပ်လို့ရလှုပ်ခွင့်ရခဲ့ရင်ကြီးပြင်းလာတဲ့အခါမိမိလှုပ်ရှင်တဲ့အတိုင်းလှုပ်ဝင်ရတယ်။လှုပ်လဲလှုပ်တတ်ကြတယ်။တနည်းအားဖြင့်ဆိုရင်ထိုပုံကူမျိုးတွေကမိမိကိုမိမိယုံကြည်ကိုးစားမှုရှိတတ်ကြတယ်။ထိုပုံကူမျိုးကရန်သူကိုလည်းအထင်သေးတတ်တဲ့အတွက်နောက်ဆုံးမိမိသားလျင်ပြန်ခံရတတ်ပါတယ်။နိုင်ငံရေးကောင်းဆောင်များရဲ့စိတ်နေစိတ်ထားနဲ့ပတ်သက်ပြီးတော့သုံးသပ်လို့ရင်ခလေးဘွားကနေထိုင်ခဲ့ရပုံကိုပါထည့်သွင်းစဉ်းစားလျင်မမနိုင်ဘူးကျွန်တော်ယုံကြည်ပါသည်။အလိုလိုက်ခံခဲ့ရတော့လေအောင်ဆန်းမှာမတရားလုပ်လို့ဒီစိတ်မတရားအခွင့်အရေးလိုရင်ဒီစိတ်တမျိုးမရှိပါမိမိကိုမိမိယုံကြည်သူဖြစ်တဲ့အတိုင်းသူတစ်ပါးကိုမနာလိုတတ်တဲ့စိတ်လည်းမရှိပါမိမိထက်ကြောသားမျိုးကိုစိုးသည့်အတွက်သူများအားချေထိုးခံလိုသည့်စိတ်မျိုးလည်းအလင်းမရှိအောင်ဆန်းနှင့်အချို့နိုင်ငံရေးခေါင်းဆောင်များကွာခြားခြင်းသည်ထိုစိတ်ဓာတ်အခြေခံကြောင့်ဖြစ်သည်ဟုကျွန်တော်ထင်ပါသည်အောင်ဆန်းသည်အလွန်ရိုးသား၍စားခြင်းလျင်စားခြင်းသည်လိုခြင်းလျင်လိုခြင်းသည်ကြောက်လျင်ကြောက်သည်
စသဖြင့်ဖွဲ့ဟဝန်ခံတတ်ပါသည်မိသည့်အခါမှာလိမ်မပြောတတ်ပါကျွန်တော်တို့ငယ်စဉ်ကနတ်မောင်စွန်ကြီးလောင်အတင်းကကြီးမှုပြီးတော့ဟွာတွဲမှာအပတ်စဉ်အိုးစီပုံပေါင်းနဲ့အလူကံထွက်လေရှိပါတယ်လူတယောက်ကဖိုးတော်အယုတ်ကြီးရဲ့ဝင်ပြီးတော့ကပါတယ်ထိုအယုတ်ကြီးကိုအောင်ဆန်းအလွန်ကြောက်ပါတယ်အယုတ်ကိုကြောက်လာခေါင်းလာဆိုပြီးတော့ဖခင်ကစူပူပြစ်တင်တဲ့အခါမှာဖင်ကောင်းနဲ့တွင်ထားဗတ်နဲ့လုံမလဲဗျာလို့ပြန်ဖြေပါတယ်ခေါင်းတုံတုံလဲတုံတုံဖြစ်နေတဲ့မဲရွှေမဲဆိုတဲ့အယုတ်ကြီးကိုလည်းသူကကြောက်တတ်ပါသေးတယ်ကြောက်လို့လည်းကြောက်ချောင်းကိုလည်းသူဝန်ခံပါတယ်ညာအိမ်ရင်မိခင်ကိုဖတ်အိတ်လေးရှိပြီးတော့မိခင်ကိုသူ့ဘက်ကိုအမြဲလှည့်ပြီးတော့အိတ်စီချင်ပါတယ်အိမ်နားရှိကာကာဆိုင်ကိုလည်းသူမသွားရဲပါတနေ့တနားကာကာဆိုင်ကိုသွားပြီးတော့ဘီတီဆေးလိမ်များဝယ်ပြီးတော့ချိုးကြည့်ပါတယ်မိခင်သိသွားတဲ့အခါကလေးအားဆေးလိမ်ရောင်းလိုက်တဲ့ကလားထံကိုသွားပြီးတော့စူပူပြစ်တင်ပါတယ်ဆိုင်ရှင်ကာကာကမိခင်ကြီးကိုတောင်းပန်ပြီးတော့အောင်ဆန်းဘက်ကိုလှည့်ပြီးတော့နောက်တစ်ခါလာရင်ဘန်ဘူးပေးမယ်လို့ပြောလိုက်ရာအောင်ဆန်းကဘန်ဘူးဆိုတာဘာလဲဆိုပြီးတော့အမေကိုပြန်မိလိုက်တယ်။မိခင်ကဘန်ဘူးပေးမယ်ဆိုတာရိုက်မယ်ကိုပြောတာလို့ပြောလိုက်တော့အောင်ဆန်းကအိတ်နေရာစားပြီးတော့ကာကာဆိုင်ဘက်ကိုမသွားတော့ပါ။နေမကောင်းရင်လည်းပတ်စံပေးမှစေးတောက်မယ်လို့အချက်ကင်တတ်ပါသေးရဲ့။အောင်ဆန်းသည်နေမကောင်းတိုင်းမိခင်ထံမှငွေထင်းက450ရပါတယ်။နမောင်မှာတဆိုင်တည်းသာရှိတဲ့ကာကာဆိုင်ကိုမသွားရဲလို့သူလိုချင်တဲ့ပစ္စည်းတွေကိုကျွန်တော်ကဝယ်ပေးရပါတယ်။ကျွန်တော်လိုချင်တဲ့ဟာတွေကိုလည်းသူ့ငွေနဲ့ပဲဝယ်ခွင့်ပေးပါတယ်။ညီကိုရန်ဖြစ်တဲ့အခါမှာတော့သူ့ငွေပြန်ပေးရန်တောင်းတတ်ပါသေးတယ်။မိခင်ကနင်းအစားကဘာလို့ပေးတယ်လဲဟုမေးတဲ့အခါ"အိုး၊ तू ကညီကိုချင်းပဲဗျာ။ဘာညာဆိုပြီးတော့ပြောတာကိုဗျာ"ဟုပြန်ဖြေတော့ကျွန်တော်တို့ရေမောကြရပါသေးတယ်။အောင်ဆန်းသည်ဘယ်တော့အခါမှလှုပ်ကြံပြီးတော့လီဆယ်ပြီးတော့မပြောတတ်ပါကျွန်တော်တို့ရဲ့မိခင်ကအလွန်ကိုပညာလိုလားတဲ့အတွက်ကြောင့်ကျွန်တော်တို့9နဲ့6နဲ့အရွယ်ရောက်ရင်ကြောင်းထားပေးပါတယ်။အောင်ဆန်းကတော့ကြောင်းနေရမှာကြောက်လို့အမေနေမနေမယ်လို့မိခင်ကြီးကိုပြန်ပြောပါတယ်။အထွေဆုံးသားကလေးကိုအလွန်ချစ်ခင်တဲ့မိခင်ကြီးကလည်းအောင်ဆန်းကိုကြောင်းမပုတ်ရဖဲနဲ့ခွင့်လွှတ်ထားရပါတယ်။ကျွန်တော်17နှစ်သားအရွယ်ရောက်တဲ့အခါရှင်ပြုတ်ပြီးတော့ကိုရင်ဝတ်ပါတယ်။9နှစ်ကျော်ရှင်းနေတာရှိနေပြီဖြစ်တဲ့အောင်ဆန်းကကြောင်းမနေသေးပေမဲ့ကျွန်တော်စီကိုနေတိုင်းလာပါတယ်။အဲ့ဒီလိုလာရင်းနဲ့ကိုရင်ဝတ်ချင်စိတ်ပေါက်လာလို့သူ့ကိုကိုရင်ဝတ်ပေးဖို့မိခင်ကြီးကိုပူဇော်ပါတယ်။ချက်ကောင်းကိုယူရတဲ့မိခင်ကြီးကကိုရင်ဝတ်တယ်ဆိုတာလွယ်တာမဟုတ်ဘူးကွာ။စာတက်မှဝတ်လို့ရတာ။မင်းလိုစာမတက်တဲ့သူကကိုရင်ဝတ်လို့ပဲဖြစ်မလဲလို့စွပီးလိုက်တယ်။ဒီလိုလား။ဒါဆိုရင်ကြောင်းနေမယ်ဟုပြောပြီးတော့အောင်ဆန်းကအဲ့ဒီအချိန်ကနေစပြီးတော့မှပဲကြောင်းနေရပါတယ်။အမှတ်ချက်1933ခုကောလေကျောင်းရောက်စားပထမနှစ်မှာလေအောင်ဆန်းကသင်ကန်းဝတ်ပြီးတော့အီတလီယန်ဘုန်းတော်ကြီးဦးလောကနတ်ထာနဲ့အတူလိုက်ပြီးတော့သာသနာပြုဆိုစီဖြစ်ပေါ်သဖြင့်မိခင်ကြီးမှခွင့်တောင်းခဲ့ပူပါသေးတယ်။မိခင်ကြီးကခွင့်မပြုခဲ့လို့မလို့မလိုက်ခင်ရခြင်းဖြစ်ပါလေ။ဒီလိုနဲ့အောင်ဆန်းကနတ်မောင်မှာရှိတဲ့ဒီပင်ဂရာကျောင်းခေါ်တဲ့ဦးတော်ပိတကျောင်းသားလေးဖြစ်လာပါတော့တယ်။ဦးတော်ပိတကျောင်းကဘုန်းကြီးကျောင်းတစ်ကျောင်းဖြစ်ပေမဲ့အတန်းကျောင်းလည်းဖြစ်တယ်။အဲ့ဒီခေတ်ကထိုကျောင်းမျိုးကိုလောကရကျောင်းလို့ခေါ်ကြတယ်။ချီစာတတ်တဲ့နဲ့ဘုန်းကြီးကျောင်းနဲ့ခြားနာအောင်ထုတ်ကဲသူခေါ်ခဲ့ခြင်းဖြစ်ရတူပါတယ်။လက်ထောက်ဆရာတွေကလူဝဲကျောင်းကြီးဖြစ်ကြပြီးတော့အချို့ဆရာပြန်ဆံမွေးအောင်မြင်ကြပြီးတော့တချို့ကတော့မအောင်မြင်ကြဘူး။ကျွန်တော်တို့ငယ်စဉ်ကထိုလက်ထောက်ဆရာများကလာခမရကြဘဲနဲ့နှစ်ကုံမှစုငွေအဖြစ်ရကြပါတယ်။နှစ်စဉ်ပညာရေးဌာနမှာပညာဥတယောက်ယောက်လာပြီးတော့စစ်ဆေးပြီးရင်ကျောင်းသားတွေကိုအတန်းတင်ပေးခြင်းအတန်းချပေးခြင်းတွေကိုပြုလုပ်လို့ရှိရဲ့။ကျောင်းအုပ်ဘုန်းတော်ကြီးတော်၎င်းလက်ထောက်ဆရာများကတော်၎င်းအတန်းနဲ့ဇံမူဝဲကိုချခြင်းတင်ခြင်းမပြုလုပ်နိုင်ကြပါဘူး။အောင်ဆန်းကတော့ကျောင်းနေတဲ့အချိန်ကနေစပြီးတော့အတန်းထဲမှာအမြဲတမ်းပထမရပါတယ်။ကျောင်းအုပ်ဘုန်းတော်ကြီးနဲ့တကွဆရာဆရာမများကိုလည်းအလွန်ကြောက်ရွံ့ယိုသေးပြီးတော့အလွန်လဲအပိုးတည်လာတယ်။စီကန်းတည်ဖို့ချင်းတာဝန်တည်တဲ့ချင်းလုံလဝရိယရှိခြင်းတို့ကအောင်ဆန်းရဲ့ဗီဇပင်ဖြစ်ပါတယ်။ထိုဗီဇကိုမိဘများထံကနေရတယ်လို့ဆိုခြင်းနဲ့ဆိုနိုင်ပါတယ်။ကျွန်တော်တို့ရဲ့မိခင်ဖခင်များကအလွန်ရိုးသားတဲ့သူများဖြစ်ကြပြီးတော့မတရားလုပ်ရန်ဝေရောမတရားလုပ်သည်ဟုအထင်ခံရမှာကိုပဲအလွန်ကြောက်သူများဖြစ်ကြပါတယ်။တာဝန်ကိုအလွန်သိတတ်ပြီးတော့တာဝန်မဲ့ပြောဆိုလုပ်ကိုင်မှုကိုအလွန်ကိုဆက်ဆုပ်ယုံချာကြပါတယ်။စိတ်နေသဘောထားအပြင်အောင်ဆန်းကဖခင်နဲ့ပို့ပြီးတော့တူပါတယ်။ကျွန်တော်တို့ရဲ့ဖခင်ကရှာမရှာတဲ့လူအကြီးတစ်ယောက်ဖြစ်ပြီးတော့ဘသူ့ကိုမှလည်းရံမပြူမိမိကိုရံပြူကြလိမ့်မယ်လို့လည်းမထင်တဲ့သူတစ်ယောက်ပါ။အိမ်မာတော်၎င်းခီးတော်လင်တော်၎င်းမိမိကိုယ်ကိုကာကွယ်ဖို့ဘယ်လက်နက်မှဆောင်ထားလိမ့်မရှိတဲ့သူပါကျွန်တော်မှတ်မိတယ်လို့ဘသူနဲ့မှလည်းရံမဖြစ်ဘူးပါမှတ်မိပါသေးသည်
ပထမကဘာစစ်ကြီး1914 1918အတွင်းကကျွန်တော်တို့ရဲ့ဖခင်ကစစ်တီတော်တွေတတချောင်းကြီးရဲ့အဖွဲ့မှာငွေထင်းအဖြစ်နဲ့ဆောင်ရွက်ခွင့်ရခဲ့ပါတယ်။ဒီနေ့တော့လူတယောက်ကအတွင်းရေးမှူးလက်မှတ်လိန်နဲ့ငွေထုတ်ဖို့ကျွန်တော်ရဲ့ဖခင်ကြီးစီကိုလာတောင်းတဲ့အခါမှာဖခင်ကြီးကထုတ်မပေးဘဲနဲ့ညှင်းဆိုလိုက်ပါတယ်။အဲ့ဒီအခါမှာထိုလူကြီးကရှက်လေရှက်ဒေါသလည်းဖြစ်ပြီးတော့အရက်တောက်ပြီးတော့အိမ်မော်ကိုလာပြီးတော့ခမားကဆက်ကြီးထင်းရလို့မောက်တာလားစသဖြင့်ရန်စဆော်ကားလာပါတော့တယ်ကျွန်တော်တို့ရဲ့ဖခင်ကမိမိအိမ်မော်ကိုတက်လာပြီးတော့မိမိကိုဆော်ကားတဲ့သူကိုဘာမှမလုပ်ပါလှည့်ရွေးပြီးမကြည့်ပါဤမြအိုတိခန့်တိုင်းစွမ်းရှိသူပါထက်တော်မိခင်ကတော့အဲ့လိုမဟုတ်နင်ဘာလူပါဝါတာလဲလို့ပြောပြီးတော့ဖနက်နဲ့ရိုက်မိပြီလားအရက်သမားလူရန်ကကထိုင်ရှိခိုးပြီးတောင်းပန်တော့ကြောင့်တတခွင့်ရခဲ့ပါမိခင်ဖြစ်သူကတော့ဘယ်တော့မှအမှုမဲ့အမှတ်မဲ့နေတဲ့သူတရားမဟုတ်ပါဘူး။ခီးသွားလာလို့ရှင်လေ။အဇက်ကတော့တန်ဖိုးတွေရွတ်ပြီးတော့လက်ကတော့ဓာကင်ထားလိရှိပါတယ်။အောင်ဆန်းကဖခင်ကဲတော့အမှုမဲ့အမှတ်မဲ့နေတတ်ပါတယ်။ဒါကြောင့်မဲငေစင်ကသူတပားရဲ့ရိုက်နေခြင်းကိုလည်းခံခဲ့ရတယ်။ကြီးလာတဲ့အခါမှလည်းရေတိမ်မှလည်းဒီအနစ်ခံခဲ့ရဘူးလေ။မိခင်ကဲတော့သတိဝိရိယရှိရင်ရေတိမ်မှအနစ်ခံရမှာမဟုတ်ပါဘူး။ငယ်စဉ်ကဆိုင်းတီးနေတာကိုစိတ်ဝင်စားနားထောင်နေတဲ့အောင်ဆန်းကိုကောင်လေးတယောက်ကခဲနဲ့ပေါက်ပြီးတော့ထွက်ပြေးသွားတယ်။အောင်ဆန်းကနှစ်ဖူးမှဒဏ်ရာရသွားတယ်။တခြားဖြစ်ဖြစ်ကလေးတစ်ခုကိုလည်းမှတ်မိနေပါသေးတယ်။ဒီနေ့မှာတော့သူ့ထက်အနှဲငယ်ကြီးတဲ့အေးမောင်ဆိုတဲ့သူကအောင်ဆန်းကိုထိုးကျစ်ရိုက်နှက်လိုက်ပါတယ်။ဒီအကြောင်းကိုကျွန်တော်သိတော့ဂျက်ကောင်းကိုစောင့်ပြီးတော့ဒီကောင်လေးကိုလက်သီးနဲ့လဲထိုးချီနဲ့လဲကန်စသဖြင့်တော်တော်လေးကိုနှံလိုက်ပါတယ်။ဒီကောင်လေးကတော်တော့ကမင်းကြီးတလောက်မနာဘူးလို့ပြန်ပြောသည်ဟုအခုစာရင်းနေနဲ့ပြန်ပြီးတော့ကြားရောက်မိပါသေးတယ်။အောင်ဆန်းကငယ်စဉ်ကစပြီးတော့ကြာရှုံးတဲ့နေ့အထိဘသူကမှလည်းမနှိမ့်ဆက်လို့နှိမ့်လည်းမနှိမ့်ဆက်ခဲ့မိမိကိုလည်းဘသူကမှနှိမ့်ဆက်ရန်ရှာလိမ့်မယ်လို့မထင်တဲ့သူတယောက်ပါ။လုံရဲတာကတတိမဟုတ်ဘူးခံရဲမှတတိပါလို့ကြီးလာတဲ့အခါမှာမိမိနဲ့ရင်းနှီးသူတွေကိုမကြာခဏပြောလို့ရှိပါတယ်။ပေါ်ကျောက်အောင်ဆန်းရဲ့ကြောင်းသားလူငယ်ဘဝရှေးအခေတ်ခါကမြန်မာကျောင်းအင်္ဂလိပ်မြန်မာကျောင်းအင်္ဂလိပ်ကျောင်းဆိုပြီးတော့ကျောင်းသုံးမျိုးရှိတဲ့နေရာမှာနတ်မောင်ကျောင်းကမြန်မာကျောင်းဖြစ်ပါတယ်အင်္ဂလိပ်ကျောင်းတွေကတော့ရန်ကုန်မန္တလေးတို့လိုမျိုးမြို့ကြီးတွေမှာသာရှိပြီးတော့အင်္ဂလိပ်မြန်မာကျောင်းကတော့မကွေးရေနံကျောင်းတောင်တွင်းကြီးတို့လိုမျိုးမြို့ကလေးတွေမှာသာရှိတယ်မြို့ပိုင်းရုံးဆိုင်တော်လည်းရွာကြီးများသာဖြစ်တဲ့နတ်မောင်ကတော့မြမကျောင်းသာရှိတယ်ကျွန်တော်တို့ငယ်စဉ်ကနမောက်ကစူးတက်များကာယံထားတဲ့ရွာကြီးဖြစ်ပြီးတော့တင်မောစိမ့်မြို့ဖြစ်တဲ့မကွေးနယ်36မိုင်ဝေးပါတယ်မြေထာလန်လည်းမရှိသေးပါကာလန်လည်းမရှိသေးပါဒါကြောင့်ကြီးလာတဲ့အခါမှာအောင်ဆန်းသည်ရင်းနေသောမိတ်ဆွေများအားကျုပ်ဂျင်ဂလီဝါလာတော်သားဆိုပြီးတော့ဂုံယူရေမောစွာပြောလို့ရှိတယ်ခေပညာဖြစ်တဲ့အင်္ဂလိပ်စာကိုသင်လို့ရှင်ရဲ့နမောက်မြို့ကိုမသင်နိုင်ပဲမြို့တစ်မြို့ကိုသွားပြီးတော့သင်ရတယ်73နဲ့74နှစ်အရွယ်ရောက်ပြီဖြစ်တဲ့အောင်ဆန်းကမြန်မာသာ6တန်းအောင်ပြီးတဲ့အချိန်မှာအင်္ဂလိပ်စာသင်ကျင်လာတဲ့အတွက်အကိုကြီးနဲ့ကျွန်တော်တို့ပညာရှင်တို့တောက်ဆုခဲ့တဲ့ရေနံကျောင်းနေရှင်နယ်ကျောင်းကိုသူ့ကိုပို့ဖို့မိဘတွေကိုပူဇော်တော့တယ်မိဘများကသာမကအကိုအမများကပါသူ့ကိုကလေးလို့ယူဆထားတဲ့အတွက်တစ်မြို့တစ်ကြီးကိုခွဲပြီးတော့ပို့ရန်သဘောမတူခဲ့ဘူးအထူးသဖြင့်မိခင်ကအချစ်ဆုံးသားလေးကိုမခွဲနိုင်ဖြစ်နေရအနှဲငယ်ကြီးလာသည့်တိုင်အောင်ဆောင်စားရန်ဖြောင်းပြပြောဆိုတယ်။လုံလိုရာကိုမဖြစ်မနေလှုပ်တက်တဲ့ဇွဲရှိတဲ့အောင်ဆန်းကငိုယိုပြီးတော့ပူဇာယုံနာမကပဲနဲ့ရေနံချောင်းချောင်းမူသာမပို့ရင်ထမင်းမစားလို့ကြေညာပြီးတော့ထမင်းမစားပဲနေပါတော့တယ်။တနည်းအားဖြင့်ဆိုရလျင်အစာငတ်ခံတိုက်ပွဲဆင်နေတယ်ပေါ့။သူ့ရဲ့စိတ်တကူကောင်းစွာသေးတဲ့မိဘတွေကနောက်ဆုံးမှာတော့သူ့ရဲ့လူလားချက်ကိုလိုက်ရောပြီးတော့ရင်းနှံချောင်းချောင်းကိုပို့ရပါတော့တယ်။ဒီလိုနဲ့1928ခုမှာအောင်ဆန်းသည်ရင်းနှံချောင်းနေရှင်နယ်ကျောင်းသားဖြစ်လာပါတော့တယ်။ယနေ့ခေတ်လူငယ်တွေသိကြမှာမဟုတ်သဖြင့်နေရှင်နယ်ကျောင်းအကြောင်းကိုနည်းငယ်ဖော်ပြလိုပါတယ်။1920ပြည့်နှစ်မတိုင်မီကနေရှင်နယ်ကျောင်းဆိုတာမရှိသေးပါဘူး။အစိုးရကတိုင်းရိုက်အုပ်ချုပ်တဲ့အစိုးရကျောင်းတွေနဲ့ခရစ်ယာန်သာသနာပြုကျောင်းများသာရှိတယ်။ဗုဒ္ဓဘာသာဝင်များကြီးမှုဖွင့်လှစ်သောကျောင်းများတော့အနည်းငယ်ရှိပါတယ်။1920ပြည့်နှစ်မတိုင်မီကမြန်မာပြည်မှာတက္ကသိုလ်ဆိုပြီးတော့မရှိဘဲနဲ့ရန်ကုန်ကောလိပ်နဲ့အမေရိကန်သာသနာပြုဆရာကြီးဂျပ်ဆန်ကိုအစွဲပြုပြီးတော့ဖွင့်လှစ်ထားတဲ့ဂျပ်ဆန်ကောလိပ်ဆိုပြီးတော့ကောလိပ်ကျောင်းတစ်ကျောင်းသာရှိပါတယ်။
အချို့စာအုပ်တွေမှာတော့ဆရာကြီးဂျက်ဆန်ကိုဆရာယူရတန်ဟု၎င်းဂျက်ဆန်ကောလိပ်ကိုယူရတန်ကောလိပ်ဟု၎င်းရေးသားထားကြတာရှိပါတယ်ဒီကောလိပ်ကျောင်းတွေကဘင်္ဂလားပြည်နယ်ကာလကတာတက္ကသိုလ်ရဲ့လက်အောက်ခံတွေဖြစ်ပြီးတော့ထိုတက္ကသိုလ်ကြီးရဲ့ကြီးမှုလျက်ဆံမျိုးဝဲများကျင်းပခြင်းဘွဲများပေးခြင်းတွေကိုပြုလုပ်ပါတယ်1920ပြည်နယ်မှာရန်ကုန်တက္ကသိုလ်ကိုအတိအကျဖွင့်လှစ်ရန်ရည်ရွယ်ပြီးတော့ဗြိတိသျှဘုရင်ကစာရဂျီနဲ့ခရထောက်ကြီးမှုပြီးတော့ရန်ကုန်တက္ကသိုလ်အပ်ဥပဒေတရက်ကိုရေးဆွဲပါတယ်ဗြိတိသျှအစိုးရရဲ့ရည်ရွယ်ချက်ကမြန်မာတို့ကိုအစစ်အမှန်ပညာတက်စေလိုရေမဟုတ်ဘဲနဲ့မိမိတို့တိုင်းပြည်အုပ်ချုပ်ရမှာအကူအညီရစေရုံလောက်သာပညာသင်ပေးရန်ဖြစ်ပါတယ်တနည်းအားဖြင့်ဆိုရမယ်ဆိုရင်ကိုလိုနီနေချက်သမားတွေပြီးပြီးမိမိတို့လက်အောက်ခံလူမျိုးတွေကိုမိမိတို့ရဲ့ကိုလိုနီစနစ်အတွက်အထောက်အကူဖြစ်စေမယ်ပညာရေးမျိုးကိုသာပေးလိုပါတယ်တက္ကသိုလ်ပညာကိုလူမြောက်များစွာမတက်မြောက်စေဘဲနဲ့လက်တဆုပ်စာများတော့တော့အရာရှိများရဲ့သားသမီးတွေနဲ့ဒနာရှင်မြေရှင်များရဲ့သားသမီးတွေကိုသာတက်မြောက်စေလိုတယ်ရင်းတို့ဖြစ်ရာတာမန်လူမျိုးများတက္ကသိုလ်ပညာမတင်နိုင်အောင်တက္ကသိုလ်အပ်ဥတွေကိုရေးဆွဲပါတော့တယ်1920ပြည့်နှစ်ဒီဇင်ဘာလမှာဒီဥပဒေကိုကန့်ကွက်တော်အားဖြင့်ကောလိပ်ကျောင်းသားကြီးများကဦးဆောင်ပြီးတော့မိမိတို့ကောလိပ်များကိုတပိတ်မောက်ယူထွက်ခွာလာကြပါတော့တယ်ကောလိပ်ကျောင်းသားများရဲ့နမူနာကိုယူပြီးတော့အခြားကျောင်းများမှာကျောင်းသားတွေကလည်းမိမိတို့ကျောင်းများကိုတပိတ်မောက်လိုက်ကြပါတယ်ယနေ့တိုင်းနှစ်စဉ်ကျင်းပမည်ဖြစ်တဲ့အမျိုးသားနေ့ကဒီကျောင်းသားတပိတ်ကိုအစွဲပြုပြီးတော့ကျင်းပကြခြင်းနေ့ဖြစ်ပါတယ်ကျောင်းသားတပိတ်ပေါ်ပေါက်လာပြီးတဲ့နောက်မှာတော့ကျောင်းသားကလေးများပညာသင်မပြတ်စေဖို့အတွက်တပိတ်မောင်ကျောင်းသားကြီးများနဲ့မျိုးချစ်ပုဂ္ဂိုလ်များဦးစီးပြီးတော့အမျိုးသားပညာရေးကောင်စီကိုဖွဲ့ပြီးတော့ကျောင်းများဖွင့်လှစ်လျက်ပညာသင်ကြားခြင်းတွေပြုလုပ်ပါတော့တယ်။အခုလိုဖွင့်လှစ်တဲ့ကျောင်းတွေကိုအမျိုးသားကျောင်းဒိုမဟုတ် National ကျောင်းလို့ခေါ်ပါတယ်။ MA ဦးမောင်ကြီးဆရာကြီးတခင်ကိုတော်မိုင်ဒီတို့ဦးပါချူစတဲ့ပုဂ္ဂိုလ်ကြီးများကဦးစီးပြီးတော့ National ကောလိပ်ကျောင်းတစ်ချောင်းကိုတည်ထောင်ခဲ့ကြပါတယ်။တို့ပေမဲ့ဒီကောလိပ်ကတော့တက်ဆိုးမရှိခဲ့ပါဘူး။နေရှင်နယ်ကျောင်းများရဲ့ကျေးဇူးကြောင့်ကျောင်းသားအွယ်လူမမယ်ကလေးတွေကပညာသင်မပြတ်ယုံတာမကပဲနဲ့မျိုးချစ်စိတ်ဓာတ်တွေလည်းလိုချလာကြပါတယ်။နောက်တစ်ချိန်မှာကျောင်းသားအရေးတော်ပုံများမှာလည်းကောင်းနိုင်ငံရေးတွင်လည်းကောင်းခေါင်းဆောင်ဖြစ်လာသူတွေကတော့အများသောအားဖြင့်နေရှင်နယ်ကျောင်းတက်များသာဖြစ်ကြပါတယ်။တိုင်းပြည်လွတ်လပ်ရေးတိုက်ပွဲတစ်လျှောက်မှာနေရှင်နယ်ကျောင်းတွေကအရေးကြီးသောအခန်းကနေပါဝင်ခဲ့တာကတော့ဘယ်သူမှငြင်းနိုင်လိမ့်မည်မဟုတ်ပါဘူး။ရင်းနှံကျောင်းနေရှင်နယ်ကျောင်းမှာလဲအောင်ဆန်းကအတန်းတိုင်းမှာပထမဆုံးရပါတယ်။1930ပြည့်နှစ်ခုနှစ်တန်းဆံမီဘွဲမှာစကောလာရှစ်ရပြီးတော့ဦးရွှေခိုစုကိုလည်းရခဲ့ပါသေးတယ်။တလားကိုငွေ30ကျပ်နှုန်းနဲ့၃နှစ်အတွက်စကောလာရှစ်စုငွေချင်းမြင့်ခြင်းနဲ့ခံခဲ့ရပါသေးတယ်။နောက်နှစ်နှစ်ကြာတဲ့အခါမှာ10တန်းအောင်တဲ့ဖြင့်ထိုစကောလာရှစ်စုငွေကိုကောလိပ်ရောက်တဲ့ပထမအနှစ်ထီကိုရရှိခဲ့ပါတယ်။ရင်းနှံကျောင်းနေရှင်နယ်ကျောင်းမှာကျောင်းသားတွေကလက်ရေးစာဆောင်ဖြစ်တဲ့ကျောင်းသားစာဆောင်တစ်ခုထုတ်ရမှာအောင်ဆန်းကအရီတာအနေနဲ့ဆောင်ရွက်ခဲ့ပါတယ်။အောင်ဆန်းရဲ့စမ်းပုံကိုနေရှင်နယ်ကျောင်းသားဘဝမှာလည်းတွေ့ရပါတယ်။1932ခုနှစ်မြူရာတီကျောင်းပိတ်ရဲ့အတွင်းမေလ18ရက်နေ့မှာကျွန်တော်တို့ရဲ့ဖခင်ကြီးနှစ်လမြောက်နာမကျန်းဖြစ်ပြီးတဲ့အချိန်မှာကွယ်လွန်သွားပါတော့တယ်။ကျောင်းပိတ်ရဲ့အတွင်းအိမ်ပြန်လာတဲ့အောင်ဆန်းနဲ့ကျောင်းဆရာဖြစ်နေတဲ့အကိုကြီးဥပဝင်းတို့ကဖခင်ရဲ့အလောင်းကိုတချို့ပြီးမှရင်းနှံကျောင်းကိုပြန်နိုင်ကြတဲ့အတွက်ကျောင်းရောက်တဲ့အခါမှာနောက်ကျတယ်။ဆရာတယောက်ကမင်းတို့ဘာလို့နောက်ကျနေတယ်လို့မေးတဲ့အခါမှာအောင်ဆန်းကအဖေမမာလို့လူဖြေတယ်။အခုမှသွားပြီလားလို့ဆရာဆက်မိတဲ့အခါမှာတော့သုံးမီတို့အောင်ဆန်းကပြန်ဖြေပါတယ်။ထို့သူဖြေကြောင်းကိုအဲ့ဒီဆရာကအကိုကြီးအပြန်ပြောတဲ့အခါမှာအကိုကြီးကကျွန်တော်အားတစ်ဆင့်ပြန်ပြောပြတဲ့ဖြင့်ကျွန်တော်တို့တောင်မှရေခဲကြရပါသေးတယ်။သို့တော်လည်းယနေ့စဉ်းစားကြည့်တဲ့အခါမှာအောင်ဆန်းရဲ့အဖေကအလွန်တိကျနေတာကိုတွေ့ရပါတယ်။သူဖြေခဲ့တဲ့အတိုင်းသူကြောင်းပြန်အရောက်နောက်ကျရခြင်းသည်ဖခင်ဆုံးသွားတာကြောင့်မဟုတ်ဘဲနဲ့မမဖြစ်နေတဲ့ဖခင်ကြီးကိုပြုစုနေရတာကြောင့်ဖြစ်ဒီမှာပို့ပြီးတော့မှန်ပါတယ်။ဘာကြောင့်လဲဆိုတော့ဆုံးပြီးတဲ့နောက်အလောင်းကိုတချို့ရုံကလွှဲပြီးတော့တခြားလုံးစရာဘာမှမရှိတော့ပါဘူး။အဲ့ဒီအချိန်ကအောင်ဆန်းသည်16နှစ်ကျော်18နှစ်သားအရွယ်သာရှိပါသေးတယ်။ထိုအရွယ်ကပင်သူဒီကြောင်းပြန်နောက်ကြခြင်းပြဿနာရဲ့အကြောင်းရင်းကိုရှင်းရှင်းပြတ်ပြတ်မြင်သူသာဖြစ်တယ်။နောက်ပိုင်းမှာတော့သူ့ရဲ့လုံဆောင်ချက်တွေအောင်မြင်ခြင်းကလည်းပြဿနာတရရဲ့အကြောင်းရင်းကိုရှင်းရှင်းပြတ်ပြတ်ထိုးထွင်းသိမြင်တတ်တဲ့အရေးချင်းကြောင်းလို့ပြောမယ်ဆိုရင်လည်းမှန်ပါပါဘူး။ဘုဇောအောင်ဆန်းရဲ့ရန်ကုန်တက္ကသိုလ်ကျောင်းသားဘဝ1932ခုနှစ်မှာအောင်ဆန်းကအင်္ဂလိပ်မြန်မာစေတန်းကိုမြန်မာစာနဲ့ပါဠိဘာသာတို့မှာထူးချွန်စွာအောင်မြင်ခဲ့ပြီးတော့ရန်ကုန်တက္ကသိုလ်သို့ရောက်လာခဲ့ပါတယ်။ထ
တို့ကကောလိပ်ကျောင်းသူကျောင်းသားတွေကအများအပြားတော့အထက်တန်းလောက်နဲ့အလယ်လက်တန်းတော့များသာလာကြပြီးတော့အလွန်ရှုံးထုတ်ကြလိမ့်ရှိပါတယ်။ဝတ်စားစင်ရမှာလဲကောင်းပြီ၊လှပြီ၊စမ်းပြီဆိုတဲ့အဝတ်တွေကဂုံတို့ဂုံပြိုင်လုပ်ပြီးတော့ဝတ်ဆင်ကြတယ်။တို့ကအချိန်ကကောလိပ်ကျောင်းသားဖြစ်လာတဲ့အောင်ဆန်းကတော့တမှုထူးခြားနေပါတယ်။တခြားကျောင်းသားတွေကစတိုင်ထုတ်တယ်လို့တို့မဟုတ်ခိုက်ပြီးတယ်လို့အောင်ဆန်းကတော့အဝတ်ကိုပဲဂယူမဆိုင်အစားကိုလည်းဂယူမဆိုင်အနေထိုင်ကိုလည်းခရူးမဆိုင်ဖြစ်တယ်လို့နေပါတယ်။တခြားကျောင်းသားများကဘိုကီပြောင်းနေအောင်ဖီလင်းပြင်ဆင်ထားပြီးတော့အောင်ဆန်းကတော့အမြဲတမ်းစပင်စုပ်ခွာနေပဲနေတတ်ပါတယ်။တခြားကျောင်းသားများကပိုဖဲဂရီပါဘန်ကောက်စတဲ့အကောင်စားအဝတ်ထည်တွေကိုဝတ်ဆင်ပေမဲ့အောင်ဆန်းကတော့မန်လေးလုံကြီးတပန်နွမ်းပင်နီတိုက်ပုံအင်ကြီးတခါတရံတကလက်အင်ကြီးတပန်နွမ်းစတာတို့ကိုတော့ဝတ်ဆင်နေရှိတယ်။တခြားကျောင်းသားတွေကမိမိတို့ရဲ့အခန်းတွေကိုလှပအောင်မောမှန်ခြေလှယ်ထားလို့မလို့အခန်းတွေကလှပခံရနေပေမဲ့အောင်ဆန်းရဲ့အခန်းကတော့အမြဲပဲရှုပ်ပွားနေပါတယ်။တခန်းလုံးမှာလည်းစောက်တွေပြန့်ကျင်းနေပြီးတော့အင်းကြီးလုံကြီးတို့ကလည်းနေရာအနှံ့အပြားကိုရောက်နေတတ်တယ်။အိယာကလည်းဘေတော့ခါမှမသိမ့်မဲနဲ့ခြင်တော်ကိုလည်းအမြဲထောက်ထားနေရှိတယ်။တတက်ရရနေတဲ့ထိုင်တတ်တဲ့ကျောင်းသားတွေကဘလောက်ပဲနှာခေါင်းရှုံနေကမူအောင်ဆန်းကတော့ပုံဝင်ခြင်းကိုလည်းလုံးဝကြိုးမဆိုင်ဝင်မြင့်ဒီမြေတိုင်းပဲနေတယ်။တခြားကျောင်းသားတွေကသူ့အားဖော်ရင်စွာနှုတ်ဆက်ကြပေမဲ့သူကပြန်ပြီးတော့လည်းနှုတ်ဆက်ခြင်းမှနှုတ်ဆက်တယ်။ထို့သို့သောအောင်ဆန်းကိုကျောင်းသားအများစုကတော့ကြွားစားလို့ကွန်မန်တက်ထားတာမဆန်းပါဘူး။ထို့မြကြွားကြလာပေမဲ့လည်းအောင်ဆန်းကအလွန်စာဖတ်သူဖြစ်တယ်။စာဖတ်ရမှာလည်းကျောင်းတင်စာအုပ်တွေသာမကဘဲနဲ့အပြင်အပကစာအုပ်တွေအထူးသဖြင့်နိုင်ငံရေးစာအုပ်တွေကိုဖတ်လို့ရှိတယ်။ဖတ်တဲ့အခါလဲအခန်းကြီးချင်းတွေအတွက်အနောက်ရှက်ဖြစ်မိမဖြစ်မိကိုပင်သတိမပြုနိုင်တော့ဘဲနဲ့အော်ဖတ်လို့ကဖတ်ပြလိုက်တယ်။အောင်ဆန်းကမိမိကိုနှုတ်ဆက်တဲ့သူတွေကိုပြန်ပြီးတော့နှုတ်ဆက်လို့မှနှုတ်ဆက်ချင်းစာအော်ဖတ်လို့ကဖတ်ချင်းတို့ကတခြားကျောင်းသားတွေအားစော်ကားလို့တော့မောက်မာလို့ဒီစိတ်တဲ့ကြောင့်မဟုတ်စဉ်းစားချင်းချင်းရမှာပတ်ဝန်းကျင်ကိုမိနေတဲ့တော့ကျောင်းသားဖြစ်ပါလေ။ဒါကြောင့်တခါတော့ကအင်္ဂလိပ်စာပေါမောက်ခါမစ္စတာရိုးကမင်းကြီးဟာမိုးပေါ်ခဏခဏတက်တက်နေလို့ငါကမြေကြီးပေါ်ရအောင်ပြန်ပြန်ချပင်းနေရတယ်လို့ရေမောပြီးတော့ပြောဆိုခဲ့မှုသေးတယ်။အောင်ဆန်းကဘာတွေစဉ်းစားနေရလဲ။လူပြိုလူရွယ်တို့တဘာဝအရောက်မင်းကလေးတွေအကြောင်းကိုစဉ်းစားနေရလား။မဟုတ်ပါ။အောင်ဆန်းစဉ်းစားနေသည်ကကျွန်ဖြစ်နေတဲ့အဖနိုင်ငံတော်ကြီးကိုဘယ်လိုကယ်တင်ရမလဲဆိုတဲ့အလွန်ကြီးကျယ်တဲ့ပြဿနာကိုစဉ်းစားနေကြောင်းသူ့ရဲ့နောက်ပိုင်းလောက်ရက်တွေကတက်တည်ခံနေပါတယ်။အောင်ဆန်းကလော့ကော့လုပ်တဲ့သူတရားမဟုတ်ပါစိတ်ထဲကမပါပဲလော့ကော့စကားတွေပြောနေခြင်းနဲ့အချိန်ဖြုံးလို့သူတရားမဟုတ်1948ခုဇွန်လ29ရက်နေ့တိုင်းပြည်ပြည်ပြည်လွှတ်တော်အစည်းအဝေးမှာကြည်ကွေးဝန်ထဲကျောင်းအဆိုတင်သွင်းရင်းနဲ့ဝန်ကြီးချုပ်ဟောင်ဦးနုကအောက်ပါအတိုင်းပြောကြားခဲ့ပူပါသေးတယ်အဲ့ဒီလိုတွေ့ရတဲ့အခါကိုအောင်ဆန်းဟာသူများနဲ့မတူအောင်ထူခြားတဲ့အမူအရာတွေကိုစပြီးတွေ့ရတာပဲဥပမာစပြီးတွေ့ရတယ်ဆိုရင်တယောက်နဲ့တယောက်ဟဟပပနှုတ်ဆက်ကြတယ်သူတယောက်တည်းကပဲဘာမှမပြောဘဲနဲ့ငုတ်တုတ်ထိုင်နေတယ်။ဒီတော့တော်တော်ထူးဆန်းတဲ့ပုံကိုပဲလို့အောင်းမိပြီးတော့အဲ့ဒီနေ့အချိန်ကုန်ပြီးပြန်လာခဲ့ရတယ်။အဲ့ဒီမှာတွေ့တဲ့အကြောင်းကိုအကြောင်းပြုပြီးတော့လမ်းမှာတွေ့တဲ့အခါဘယ်သွားမလို့လဲ၊ဘယ်ကလာတာလဲ၊ဘာလုပ်မလို့လဲစသဖြင့်နှုတ်ဆက်ကြတယ်။နှုတ်ဆက်တဲ့အခါမှာကိုအုံး၊ကျွန်တော်၊ကိုသိန်းဖေ၊ကိုကျော်ငိမ့်တို့ကလာအဲ့လိုနှုတ်ဆက်ကြတယ်။ကိုအောင်ဆန်းကတော့နှုတ်ဆက်ပေးမယ်လေ၊လက်မကြည့်ဘဲနဲ့ရှောက်သွားရင်သွားတာပဲ။ပြန်ပြောချင်မှလည်းပြောတယ်ရက်ကြည့်ပြီးတော့ရှောက်သွားခြင်းသွားတာပဲသူမပြောဘူးဆိုပြီးတော့သူ့ကိုဖာတိဖာတာနေလိုက်ပြီမယ်အဲ့ဒီအခါမှာအပူမပါပဲနဲ့ပြောချင်ရှိတာလာပြီးပြောတာပဲကျွန်တော်ကလည်းအကြောင်းကိုမသိဘူးတွေ့တာလည်းနောက်ကျနေတယ်ဒီနေ့ကျတော့ကိုသိန်းဖေကိုကိုအောင်ဆန်းဆိုတဲ့လူကဘလို့လူသားလဲလမ်းတွေ့ရင်နှုတ်ဆက်လို့လည်းမရဘူးပြုံးလို့လည်းမရဘူးသူ့ကိုလူလူဆန်းတစ်မျိုးပဲလို့အဲ့ဒီလိုအမှတ်တရထားလိုက်ရတယ်နောက်6လကြာတဲ့အခါသူနဲ့ရင်းရင်းနှီးနှီးပေါင်းကြည့်တဲ့အခါကျမှကိုအောင်ဆန်းကအပေါ်လေးဆိုရင်ဘာမှမလုပ်ချင်ဘူးလောကဆိုတာတာပြီးတော့ तू ကအယုံကြည်မရှိသေးလောကပြောနေတဲ့လူတွေဟာတယောက်နဲ့တယောက်ညာနေတဲ့လူတွေပဲတဲ့ဒီတော့ကတယောက်နဲ့တယောက်ချစ်ချစ်ခင်ခင်ရင်းရင်းနှီးနှီးပေါင်းရမယ့်လူတွေဟာလောကတွေဘာတွေအပေါ်အလုပ်တွေပြောနေဖို့မလိုဘူးတဲ့ပြောကြရှိတာတွေပြောဆိုကြရှိတာတွေဆိုအရေးရှိတဲ့အခါမှာပြောဆိုဖို့ဆွေးနွေးကြရှိတာတွေဆွေးနွေးဖို့ဒါပဲတဲ့အဲ့ဒီအခါမှာသွားတွေ့တော့တာကိုအောင်ဆန်းကကျွန်တော်တို့ထင်တဲ့အတိုင်းကတိကတဲ့လူသားမျိုးမဟုတ်ဘဲနဲ့အတိအကျကိုလိုလားတဲ့ပုံကိုတယောက်ဆိုပြီးတော့ကျွန်တော်တို့တွေ့ရတယ်။ဒါဟာဝန်ကြီးချုပ်ဟောင်းဦးလူပြောပြခဲ့တဲ့စကားလေးပါ။1932ခုကျောင်းခွင့်စာမှာတက္ကသိုလ်သမဂ္ဂကကြီးမှုပြီးတော့
ဖုန်းတော်ကြီးများသည်နိုင်ငံရေးမလုံတဲ့ဆိုတဲ့အဆိုတရက်ကိုအင်္ဂလိပ်ဘာသာနဲ့စကားရီလူပွဲတစ်ခုလုပ်ပါတယ်။အဲ့ဒီအဆိုကိုကျွန်တော်တို့တင်သွင်းပြီးတော့ကိုအေးချိုဆိုတဲ့သူကကန့်ကွက်ပါတယ်။စကားရီလူပွဲမပြုလို့မီကဒီပြဿနာနဲ့ပတ်သက်ပြီးတော့ရန်ကုန်ဂေဇက်သတင်းစာမှာအခြေအတင်ရေးသားခဲ့ကြပါသေးတယ်။အကြောင်းအရာကတော့နိုင်ငံရေးဆန်နေရကအပြင်မှနိုင်ငံရေးတဘာများလည်းဝင်ရေးကြတယ်။အဲ့ဒီအချိန်ကနိုင်ငံရေးလောကမှာအိန္ဒိယပြည်နဲ့မမပြည်ခွဲရီတွဲရီပြဿနာကထိတ်တန်းကိုရောက်နေချိန်နဲ့ဖြစ်တယ်။ဗြိတိရှားတို့ကမြန်မာပြည်ကို၃ချိန်၃လတိုက်ခိုက်သိမ်းယူပြီးတော့အိန္ဒိယပြည်တွင်းထဲကိုထည့်သွင်းထားကြတယ်။အုပ်ချုပ်ရေးကိုစောစောပိုင်းကမင်းကြီးချုပ်နောက်ပိုင်းကျတော့ဒုတိယဘုရင်ကံထို့နောက်ဘုရင်ကံကဆောင်ရွက်တယ်။ထို့ပုဂ္ဂိုလ်တွေကအိန္ဒိယပြည်မှာရှိတဲ့ဘုရင်ကံချုပ်ရဲ့လက်အောက်ခံများသာဖြစ်ကြပါတယ်။တနည်းအားဖြင့်ဆိုရမယ်ဆိုရင်မြန်မာနိုင်ငံကအိန္ဒိယပြည်ရဲ့ပြည်နယ်တစ်ခုမြသာဖြစ်ပြီးတော့မြန်မာပြည်ရဲ့အုပ်ချုပ်ရေးအကြီးအကဲတွေဟာအိန္ဒိယဘုရင်ကံချုပ်ရဲ့အမိန့်ကိုနာခံချရတယ်။မြန်မာပြည်နိုင်ငံရေးသမားတွေမှာအိန္ဒိယပြည်ကနေခွဲထွက်မှတိုင်းပြည်အတွက်ပို့ပြီးတော့အကျိုးရှိမယ်လို့ယူဆသူတွေရှိတယ်လို့အိန္ဒိယပြည်နဲ့တွဲနေမှာပို့ပြီးတော့အကျိုးရှိမယ်လို့ယူဆတဲ့သူတွေလည်းရှိနေတယ်။တနည်းအားဖြင့်ဆိုရမယ်ဆိုရင်အိန္ဒိယပြည်နဲ့မြန်မာပြည်ခွဲရေးတွဲရေးနဲ့ပတ်သက်ပြီးတော့နိုင်ငံရေးလောကမှာလည်းပဋိပက္ခတွေဖြစ်နေတယ်။ခွဲရေးဘက်ကခေါင်းဆောင်ကဥပဗေဖြစ်ပြီးတော့တွဲရေးဘက်ကခေါင်းဆောင်ကတော့ဦးချစ်လိုင်နဲ့ဒေါက်တာဘမော်လို့ဖြစ်တယ်။ဒေါက်တာဘမော်ကအဲ့ဒီအချိန်ကနေစပြီးတော့နိုင်ငံရေးနယ်ပယ်တဲ့ကိုဝင်ရောက်လာခြင်းဖြစ်ပါတယ်။ပြည်ရဲ့အရာမှာအလွန်လိမ်မာပါလာတဲ့ဗြိတိရှားအစိုးရကခွဲရီတွဲရီပြဿနာကိုမိမိတို့မဆုံးဖြတ်လို့မြန်မာအမျိုးသားများကိုယ်တိုင်ဆုံးဖြတ်စီလို့လေထို့တို့ဆုံးဖြတ်နိုင်ရင်ရွေးကောက်ပွဲကျင်းပပေးမည်ဟုကြေညာပါတယ်ရွေးကောက်ပွဲပြီးတော့တွဲရီထောက်ခံတဲ့အမတ်လောင်းတွေပုံမှန်အရွေးချယ်ခံရပေမဲ့တိကျပြတ်သားစွာမဆုံးဖြတ်နိုင်တဲ့အတွက်ကြောင့်မို့လို့ဗြိတိရှားအစိုးရက1935ခုမြန်မာပြည်အုပ်ချုပ်ရေးအဥပဒေအရ1938ခုအေဗီလာတရဲနေမှာမြန်မာပြည်ကိုအိန္ဒိယပြည်ကနေခွဲထွက်လိုက်ပါတယ်ကျေးလက်လူလူအပေါ်မှာလွန်စွာဩစာကြီးမာတဲ့ဖုံးတော်ကြီးများရဲ့အကူအညီကိုရယူလို့တော့ဒို့မဟုတ်နိုင်ငံရေးတွင်ဖုံးတော်ကြီးများကိုကုလုံးလုပ်လို့တဲ့နိုင်ငံရေးသမားတွေကဖုံးတော်ကြီးများနိုင်ငံရေးမလုံတဲ့ဆိုတဲ့သကကြီးလူပွဲကိုလွန်စွာစိတ်ဝင်စားကြပါတယ်။ဒို့ဖြစ်လျာထိုနေ့ညသကကြီးလူပွဲကိုကျောင်းသားများသာမကပဲအပြင်ကနိုင်ငံရေးသမားများပါတက်ရောက်နားထောင်ကြသဖြင့်တက္ကသိုလ်သမဂ္ဂခန်းမကြီးတခုလုံးပြည့်ရှင်သွားပါတော့တယ်။ကောလေကြောင့်ရောက်စားအောင်ဆန်းကတော့အဆိုကိုထောက်ခံပြီးတော့ဝင်ရောက်ဆွေးနွေးပါတယ်။အဆိုကိုထောက်ခံခြင်းမှာကျွန်တော်အဆိုရှင်ဖြစ်နေတော့ကြောင့်မဟုတ်ပါ။မိမိရဲ့ယုံကြည်ချက်အတိုင်းထောက်ခံခြင်းသာဖြစ်ပါတယ်။အင်္ဂလိပ်စကားကိုရေးလေပိုင်နိုင်စွာမပြောတတ်သေးဘူးလားမကလူကိုက်မှလည်းဘွားကြတတာဖြစ်နေရကအောင်ဆန်းသည်ပိဋကတ်ရဲ့လောင်ပြောင်ခြင်းအော်ဟစ်ခြင်းကိုခံခဲ့ရတယ်။တို့ရတွင်အောင်ဆန်းသည်မိမိပြောလိုသည်တို့ကိုပြီးဆုံးအောင်ပြောဆိုပြီးမှလာထိုင်ပါတယ်။ထိုအချိန်ကပဲလျင်အောင်ဆန်းသည်နိုင်ငံရေးတွင်စိတ်ဝင်စား၍မိမိယုံကြည်ချက်ကိုမကြောက်မရွံ့ဖော်ပြသူဖြစ်ပါလေ။များစွာသောကိုလေးကျောင်းသားများသည်ဘွဲရာကြီးကျောင်းမှထွက်တဲ့အခါအလုံအကန့်ကောင်းကောင်းမွန်မွန်ရာရေးတို့အတွက်ပြင်ဆင်နေကြပေမဲ့အောင်ဆန်းသည်ကနိုင်ငံရေးအတွက်ပြင်ဆင်နေပါတော့လေ။ဘောကျော်အောင်ဆန်းတက္ကသိုလ်တမကအဖွဲ့တွေကိုစတင်ဝင်ရောက်ခဲ့ပုံ1934ခုနှစ်အောင်ဆန်းက IA စံပွဲအောင်မြင်ပြီးတဲ့နောက်မှာကျောင်းသားနိုင်ငံရေးကိုစတင်ဆောင်ရွက်ပါတော့တယ်ထို့နှစ်တက္ကသိုလ်ကျောင်းသားတမကတက္ကသအမှုဆောင်ရေးကောက်ပွဲထဲမှာဝင်ရောက်ပြီးတော့ရှင်ပြိုင်အရေးခံခဲ့တဲ့အချိန်မှာအောင်ဆန်းကအရွေးချယ်မခံခဲ့ရပါဘူးလူသိနေသေးတဲ့အပြင်ကျောင်းသားအများကသူ့ကိုလူကွာစားလို့အတိမတ်ပြုထားတော့ကြောင့်လည်းဖြစ်ပါတယ်အရွေးမခံရတော့လေအောင်ဆန်းသည်စိတ်ပြတ်မသွားပါသူအားမဲမဲပြတူများကိုလည်းစိတ်ခုမသွားပါအောင်ဆန်းသည်သဘောထားကြည့်သူပေသည်မြင်းမြသဘောထားကြည့်သည်ကိုမြူနီစပယ်မင်းကြီးဟောင်းဦးထွန်းအောင်ရဲ့1962ခုကဘာကလေးများနေ့73ရက်နလ62ခုနှစ်ကတော်ဝင်လာကိုဖတ်ရှုခြင်းအဖြစ်နဲ့သိနိုင်ပါတယ်ဦးထွန်းအောင်ကကလေးများထံကိုဦးထွန်းအောင်ဤစကားလက်ဆောင်ဆိုတဲ့တော်ဝင်လာလေးတစ်ခုကိုအောက်ပါအတိုင်းဖော်ပြပေးလိုက်ပါတယ်ပထမဦးဆုံးဦးလေးအနေနဲ့ဗိုလ်ချုပ်အောင်ဆန်းကိုတတိယတာကတော့1934ခုနှစ်ကပဲရန်ကုန်တက္ကသိုလ်မှာတက္ကသိုလ်ကျောင်းသားတမကအမှုဆောင်ရွေးကောက်ပွဲလုပ်တယ်အဲ့ဒီအခါမှာဦးကျော်ညီ
ဦးသိန်းဖေမြင့်တို့ကအဖွဲတစ်ခုဖွဲ့စည်းပြီးတော့ရွေးကောက်ပွဲဝင်ကြတယ်။ကိုအောင်ဆန်းကိုမဲထဲပါကျုပ်ကိုတောင်းဝန်ယူခိုင်းပါတဲ့။ဒီတော့ဦးလေးကပြန်ပြောလိုက်တယ်။ဒီလောက်ရှူတိုးတဲ့လူကိုမဲထဲလိုက်လို့ဘယ်ဖြစ်မလဲ။မထက်နိုင်ဘူးဗျာလို့ဦးလေးကပြန်ပြောလိုက်တယ်။အဲ့ဒီခါမှသူတို့ကခမည်းတော်တော်ကောင်းပါတဲ့လူပဲလို့မှတ်ချက်ချပြီးတော့လက်လျှော့သွားကြတယ်။မဲရည်တွေ့ပြီးတဲ့ညနေကိုအောင်ဆန်းကဦးလေးရဲ့အခန်းကိုရောက်လာတယ်။ခလန်းလန်းကလေးကသူကရေမောပြီးတော့လှမ်းပြောလိုက်တယ်။ကိုထုံးအောင်ကျွန်တော်အရေးမခံရပါဘူးဗျဟဲဟဲဟဲတဲ့။အနားကိုရောက်လာတော့ဦးလေးကကလထိုင်ထိုးပေးပြီးတော့ခမည်းစိတ်ဆိုးခြင်းဆိုခမည်းကိုကျွန်တော်မဲမထက်ခဲ့ဘူးလို့ပြောလိုက်တော့သူကအပါတရရေမောပြီးတော့ဒါမျိုးကကျွန်တော်ကြိုက်တာ။မဲတန်ဖို့ဆိုတာအဲ့လိုထားရတယ်ဗျ။အရွေးမခံရတာခံရတာကအရေးမကြီးဘူးအပြင်လူအနေနဲ့လည်းចောင်းသားကိစ္စတွေကိုတပြုံတစ်ခေါင်းကြီးတို့လို့ရနိုင်သေးတယ်တိုင်တိုင်မင်မင်နဲ့ဆက်ဆောင်ရကြတာပေါ့ဗျာတဲ့စသဖြင့်3နာရီလောက်စကားလက်ဆုံးကြပြီးတော့ငွေချင်းလုပ်ဖို့ကင်ဘက်အဖြစ်နဲ့ရင်းနှီးသွားကြတယ်1935-36ခုနှစ်ကြတော့လေအမှုဆောင်များအဖြစ်တင်မြောက်ခံရတဲ့အခါចောင်းသားကိုအောင်ဆန်းကအထွေထွေအတွင်းရေးမှုအနေနဲ့အလုပ်တိတ်လုပ်ပြခြင်းနဲ့ဒါပေမဲ့လုပ်ဖို့ကင်ဘက်တွေကသူ့ရဲ့ဆက်ဆံရေးကိုအားမရတဲ့အတွက်သူ့ရဲ့စွမ်းဆောင်ရည်ကိုလည်းကလောင်ဖြင့်ပြစီဖို့အိုးဝေမဂဇင်းရဲ့အက်ဒီတာတာဝန်ကိုတာဝန်ယူစေလိုက်တယ်။လုပ်ပြချင်တာမလုပ်ရလို့သူစိတ်ကောက်သွားသလား။မကောက်ပါဘူး။ထားတဲ့နေရာကနေသူ့စွမ်းရည်ကိုပြပြီးတော့ကျောင်းသားကိစ္စအဝဝကိုဆောင်ရွက်ခဲ့ပါတယ်။တာမန်အားဖြင့်ဆိုရင်ငါတော်နေရဲ့သားနဲ့ငါ့ကိုနေရာမပေးရခေါင်းလားဆိုပြီးတော့စိတ်လိုက်မှန်ပါကွာလုံးပါပဲ။ဒါတယ်လားဆိုတော့မဟုတ်သေးဘူး။လူလေးတို့တေချာနားထောင်မှတ်ထားကြနော်ဦးလေးတို့1936ခုနှစ်တပိတ်မောက်ပြီးတဲ့နောက်ပိုင်းမှာတော့သူ့ကိုတက္ကသိုလ်ကျောင်းသားတမကဥက္ကဋ္ဌနေရာမှာထားပြီးတော့ဆောင်ရွက်စေကြတယ်ဒီလိုလို့လေသူဟာဘသူ့ကိုမှစိတ်ကွက်ခြင်းမင်းသားမလုပ်ရလို့ပတ်မကြီးကိုထိုးဖောက်မယ်ဟေးဆိုတဲ့စိတ်မျိုးမထားဘဲနဲ့သဘောထားကြီးစွာပဲကြည်ပြူစွာပဲလုပ်ဖို့ကင်ဘက်တွေစီစဉ်ပေးတဲ့အတိုင်းဆွမ်းဆွမ်းတမန်လုပ်ပြပြန်တယ်အဲ့ဒီလိုမြင့်မြတ်တဲ့စိတ်ထားတွေကြောင့်ညီမအမျိုးသားကောင်းဆောင်တွေမှာကကဘာကဘာအတိမဲ့ပြွားတဲ့ခေါင်းဆောင်ကြီးဖြစ်လာခဲ့တာပါလူသေးပေမဲ့သူ့ရဲ့အမိဟာမသေးဘဲနဲ့ရာဇဝင်မှာအမြဲတမ်းမှတ်တမ်းတင်ထားတော်တယ်ဆိုတာကလေးတို့သိကြတယ်ဦးထွန်းအောင်ဒီကျောင်းသားဘဝမှာစပြီးတော့နေချဲတော်လန်ကြီးဖက်စစ်တော်လန်ကြီးတို့မှာအောင်ဆန်းနဲ့အတူလက်တွဲဆောင်ရွက်ခဲ့တဲ့သူလည်းဖြစ်ပါတယ်အောင်ဆန်းရဲ့စိတ်နေစိတ်ထားကိုခရီးစဉ်တင်ကြတည်သူတယောက်လည်းဖြစ်တယ်1935-36ခုတာကာတာအမှုဆောင်ရွေးကောက်ပွဲမှာအောင်ဆန်းကအရွေးချယ်ခံရပါတယ်။တာကာတာရဲ့အာဘော်ဖြစ်တဲ့အိုးဝေမဂဇင်းရဲ့အက်ဒီတာအဖြစ်တာဝန်ယူဆောင်ရွက်ရတယ်။အဲ့ဒီနှစ်ကပဲတာကာတာကအတက်ကြွဆုံးနဲ့အပြင်းထန်ဆုံးဖြစ်ခဲ့တယ်။တက်ကြွပြင်းထန်သည်နဲ့အညီမျက်နှာဖြူတွေကြီးဆိုတဲ့တက္ကသိုလ်အာဏာပိုင်များရဲ့ဖိနှိပ်မှုကိုလည်းခံခဲ့ရတယ်။တက္ကသိုလ်ကျောင်းအုပ်မစ္စတာစလော့ကတာမန်ကျောင်းအုပ်မြတာမကပဲနဲ့အစိုးရပိုင်းမှာလည်းအလွန်ဝင်ဆန့်သူတစ်ယောက်ဖြစ်တယ်။ပညာရေးသမားတက်တက်တာမဟုတ်ဘဲနဲ့အုပ်ချုပ်ရေးသမားတစ်ပိုင်းတည်းဖြစ်တယ်လို့ဆိုလို့ရတယ်။မြမကျောင်းသားကလေးများဗြိတိရှအစိုးရကိုအထင်ကြီး၍ကြောက်ရွံ့ယူတည်လာအောင်ပုံသွင်းပေးလို့သူတယောက်လည်းဖြစ်တယ်။တနည်းအားဖြင့်ဆိုရမယ်ဆိုရင်မြမလူမျိုးတွေအားကျွန်စိတ်သွင်းပေးလို့သူတယောက်လည်းဖြစ်တယ်။မိမိကြိုးကင်ဆွဲတိုင်းကတဲ့ကျောင်းသားတွေကိုအခွင့်အရေးပေးတယ်လားမျိုးချစ်စိတ်ရှိတဲ့တက္ကသိုလ်ကျောင်းသားတွေကိုတော့ဖိနှိပ်သူတယောက်လည်းဖြစ်တယ်။မတရားအခွင့်အရေးယူလို့တော့တို့မဟုတ်ကြွန်စိတ်ရှိတဲ့ကျောင်းသားတွေကတော့ကျောင်းအုပ်ကြီးထံမှာမျက်နှာလိုအားရလုပ်တတ်ကြတယ်။အဲ့ဒီလိုကျောင်းသားတွေကို ICS, BCS စတဲ့ယာတူတွေရအောင်ကျောင်းအုပ်ကြီးကလည်းကူညီပေးတတ်သေးတယ်။တခြားသောဆရာများကလည်းကျောင်းအုပ်ကြီးကိုအတူယူပြီးတော့အလွန်ကိုဘျူရိုကရက်တစ်ဆန်ကြတယ်။ကျောင်းသားများနဲ့ဆက်ဆံတဲ့နေရာမှာဆရာတစ်ပည့်သဘောမျိုးမဟုတ်ဘဲနဲ့ကျွန်သခင်သဘောမျိုးဆက်ဆံကြတယ်။ကျောင်းသားတယောက်ကကျောင်းတက်ချိန်စီရင်ခေါ်ရမှာစာထည့်ပြီးတော့မထူးမိရင်မင်းတို့ကကျွန်လူမျိုးငါကတခင်မျိုးငါ့ကိုပြန်မပြောနဲ့လို့မမစွာလဲပြောဆိုဘူးလေဒီအတော်အတွင်းတာကတရဲ့အစီဝေးတစ်ခုမှာဥက္ကဋ္ဌဦးနုနောက်မှာတော့ဝန်ကြီးချုပ်ဦးနုဖြစ်လာမဲ့သူကတမကတွေအပေါ်မှာ၎င်းမျိုးစိတ်စိတ်ရှိသောကျောင်းသားတွေအပေါ်မှာ၎င်းအစိုးရကနှိမ်လိမ့်မည်လို့ဟောပြောမိလို့တက္ကသိုလ်အာဏာပိုင်တွေကကိုနုကိုကျောင်းကနေထုတ်ပြစ်လိုက်ကြတယ်ဒီအခါကျောင်းသားများရဲ့မကြည်နပ်မှုကတနေ့ထက်တနေ့မြင့်တက်လာတော့တယ်။အဲ့ဒီအချိန်မှာပဲတာကာတာရဲ့အာဘော်ဖြစ်တဲ့အိုးဝေမဂဇင်းမှာအဟဲဟောင်း S/ လွတ်နေတဲ့ငရဲခိုးကြီးတစ်ကောင်ဆိုတဲ့ဆောင်းပါးတစ်ခုကပါလာတယ်။အဲ့ဒီဆောင်းပါးမှာတက္ကသိုလ်ရာရှိတယောက်အကြောင်းကိုဆောင်းပါးရိတ်ချီရေးသားထားတယ်။အာနာမန်တွေကိုရစ်မှူးနေတဲ့တက္ကသိုလ်ကျောင်းအုပ်ကြီးက
欧维麦克森艾迪达撇在昂山谷靠边了，桑马逊谷突破标速当手嘞。桑马逊南美谷突破标速来源，昂山谷你多嘛也有面目好富来标来的嘞。阿妈妈，叫欧吉啊，桑马逊米多米瓦撇的谷也米多嘞。大王看艾迪达也艾迪标价谷也有路的边，昂山谷靠右边了，明面前撇罢嘞。超越了没呀？超越了没？叫得到昂山啊！艾迪达路米的桑马逊米也阿米谷突破标速又通难没西。看伢都流行的路路家，头破皮了，没表奶都表皮了，叫我姐看你伢哩脱开吧嘞。第六年，这个都阿那拜年呀，昂山我叫我头皮肤洗净家玩到嘞。阿哩阿姐嘛，见到我皮也昂皮了，叫我哩脱皮了，英里巴达呢脱回来。这库里头问大路的天大皮的，你有爸妈吗？来头阿哩家阿皮呢，上月哩巴嘞。唱歌呀，动作巧酷，皮皮娃伊俩呢，上阿呀哩头的天大嘛。过往三五嘞，江头雷米湖多，昨天我拍下毕业了，见到大家大伙多话嘞，见到要到的一千嘛，江大路也是为金八元牺牲你家嘞。没见那母嘞，你那母喵喵呢，人才你家呀的江大路呀，特别貌美，挂了几脚皮咯，大家大看嘛哦，这灰灰呢要洗两家吧嘞。我给他过路呢，这秋大家大广场里呀，江大路这一龙特别貌清我咯，没露两家。明明若木上面的三五百个特别貌美户送撇他家嘞。多多嘞，奴家在抓你的江南土也招人一些的股，不图个大难安逸。阿西阿伟嘛，这差不过这样那样老在家表皮的阿卡，昂山他表白了嘞。不一的耶，我把等个拿过路么等米稀多吧嘞。你妈把大片表演下来呀，格拉江南钓个应该留表吧。这老路你妈在家刚刚拿么来五路表的片，昂山个应该把咱的表扬罢了嘞。头那个昂山也标榜苏榜的，阿特段跑边开的这个一路白马标开榜的，西南也挂的路挂差你罢了嘞。因为这个我爷爷奶奶奶奶奶奶表叔那用大么个，阿吃了面啥的嘞，提了米了呀个，家家都变阿婆，这地每年们差老些讲了罢嘞。来年阿段嘛，昂山也多得么个，七九些讲了罢边嘞。头都多得来呀的嘛，这恰巧那么好。昂山地江北人民一段，拉卡门那边呢 ，Ackman Park， That's crazy， 啥人英语巴黎门亚洲文的嘛，天下作家开的，不过几面也没我面古，老老泥巴也昂拍他都讲没撇巴的。江南另外要老在卡表皮的卡嘛，阿龙的你的牛腿，这个都古特别毛铺送片来家巴罗的。这就江南面个，谁没洗了呗呢？巴黎洗了嘞，人民新家路。我黑皮了，一点少女也不是搞跑过，别的大家巴罗嘞。第二，这个都难免个，来把卡最交谈的最交皮的呢，特别是看表楼妹，学的工培养是个其他大家巴罗嘞。江路的秋家嘞，来把大家嘞。江武街的桥面个罗，特别毛肚的个，两边皮罗，你也看家巴罗嘞。这秋么别打嘞，江南瑞家嘞，学的工我要皮嘛，江武边大家嘞。多多嘞，来江路也乌衣嘛，么棉拉皮。特别因阿个阿爷会讲那嘞，江南面也牛吃谁呢？也不谁多个吃猪老皮嘞。牛吃不过面呢，牛打天山面个嘞。特别江南瑞个阿伯过年家吧嘞，南面叫各种虾夷，取得利口五百个里啊。特天山的上嘛，各种鱼水皮咯。Master 是老的虾，阿那把那别个啦。特别个年年年年，毛来家族提着卡，啥的片破别来怕嘞。阿爹就阿东，特别冇讲上里的嘛，昂山把文给大姑咯，阿土婆表演露面冇听嘛，土豆把文给的阿对，昂山啊，土呢三妹妹，比伊阿特等三妹妹个冇偏难边呢，闹呢汤锅呀，东只空妈妈偏手呀玩了嘞，等你阿偏手呀连，昂山阿婆等你抱到吧嘞，这就特别讲上面个，将那东西嘛，立地了冇单位咯，阿爸阿英等等呢好表家边咩，过呀嘛咯，啥苦家家大姑地呀怕嘞。昂山马罗，米地阿卡马龙安阿波马拉高，野沃野白队阿波马拉高，这啥么抛开吧唧？第六呢，这个都特别队啊，还是古叫那名字都来古色拉巴罗的。特别也记住叫，这个都阿那班队啊，偷查的叫那队伍，边缘来看下的一边，欧洲伊阿派队嘛嘞，叫那古色来队伍吧，来看加亚巴罗的。英格兰路牛，江欧 Mr. Slot 弄出大亚皮罗，尼玛阿牛达西亚吉，乌皮毛丁啊，江欧皮拉巴的。你们没有到面阿尼呢，把他妈送阿姐，这个都叫我撇钱来撇巴嘞。
ဒါအပြင်ဗြိတိရှ်အစိုးရကចောင်းသားကိစ္စကိုလစ်လျူရှုမှထားရဲပဲနဲ့တရားဝန်ကြီးစာမြဘူကောင်းဆောင်နဲ့စုံစမ်းရေးကော်မရှင်တစ်ခုဖွဲ့ပြီးတော့တက္ကသိုလ်အပ်ဥပဒေကိုလည်းပြင်ဆင်ရန်စီစဉ်ရပါတော့တယ်။ဒီကော်မရှင်မှာចောင်းသားကိုယ်စားလှယ်အဖြစ်အောင်ဆန်းကဝင်ရောက်ဆောင်ရွက်ခဲ့ရပါတယ်။အခြားအရေးကြီးတဲ့ရလဒ်တစ်ခုကတော့ကောလိပ်ចောင်းသားများနဲ့ high school ចောင်းသားများစီးလုံးညီညွတ်လာပြီးတော့မြန်မာနိုင်ငံလုံးဆိုင်ရာចောင်းသားတမကများပေါ်ပေါက်လာခြင်းပဲဖြစ်ပါတယ်။ဒီအဖြစ်ပြက်တွေမဖြစ်ခဲ့ခင်ကတနိုင်ငံလုံးအတိုင်းအတာနဲ့ចောင်းသားအဖွဲ့အစည်းဟူပြီးတော့မရှိခဲ့ပါ။အောင်ဆန်းဒီထိုနိုင်ငံလုံးဆိုင်ရာចောင်းသားသက်မှတ်ကရဲ့ဒုတိယဥက္ကဋ္ဌနောက်နှစ်မှာတော့ဥက္ကဋ္ဌအဖြစ်နဲ့ရွေးချယ်တင်မြှောက်ခြင်းခံခဲ့ရပါတယ်။1936ခုနှစ်ចောင်းပြန်ဖွင့်တဲ့အခါမှာအောင်ဆန်းကတာကာတာရဲ့ဒုတိယဥက္ကဋ္ဌဖြစ်လာပါတော့တယ်။ဥက္ကဋ္ဌမှာဝင်းကြီးဟောင်း M.A. ရာရှစ်ဖြစ်ပါတယ်။ရရှိကကလားလူမျိုးဖြစ်သဖြင့်ကျင်းမြောင်းသောအမျိုးသားရေးစိတ်ဓာတ်ရှိသည့်ចောင်းသားများကရရှိကိုဥက္ကဋ္ဌမတင်လို့ကြပါ။အမြင်ကျဲသောအောင်ဆန်းကမူဘာသာမရွေးလူမျိုးမဟုတ်၍ထိုက်တဲ့နဲ့သူကိုထိုက်တဲ့နေရာပေးရမယ်ဆိုတဲ့မူကိုအမြင်ဆွဲကင်ထားတဲ့အတိုင်းရရှိကိုဥက္ကဋ္ဌတင်လို့သူလည်းဖြစ်ပါတယ်။အောင်ဆန်းသည်ကလထိုင်လူလိုသူမဟုတ်လုပ်ငန်းအောင်မြင်မှုတစ်ခုတည်းကိုသာရှေ့ရှုသူလည်းဖြစ်ပါတယ်။ကြာဆုံးခဲ့တဲ့နေ့အထိအောင်ဆန်းမှာထိုစိတ်ဓာတ်အပြည့်အဝရှိပါတယ်။ထိုစိတ်ဓာတ်တို့မဟုတ်တဘောဓာတ်ကြီးမှုကြောင့်ပဲသူ့ရဲ့လှုပ်ဆောင်ချက်တွေကအောင်မြင်ခြင်းနဲ့ဖြစ်ပါတယ်။ចောင်းသားကောင်းဆောင်ဘဝကလေးကအောင်ဆန်းကတိုင်းပြည်လွတ်လပ်ရေးအတွက်ပြင်ဆင်နေသူလည်းဖြစ်ပါတယ်။ပြင်ဆင်ရမှာအဖက်ဖက်ကပြင်ဆင်ခြင်းဖြစ်ပါတယ်။ခေါင်းဆောင်မှုပေးနိုင်အောင်ပညာအရည်ချင်းနဲ့ပြည့်စုံစေရန်ပြင်ဆင်ရုံသာမကပဲနဲ့လွတ်လပ်ရေးတိုက်ပွဲတစ်လျှောက်မှာတွေ့ကြုံခံစားရမယ့်ဒုက္ခအမျိုးမျိုးကိုလည်းရင်ဆိုင်နိုင်ရန်ပြင်ဆင်ထားပါတယ်။ကျောင်းသားကောင်းဆောင်တယောက်အနေနဲ့တကတမှာအိတ်တကတမှာစားတီကများပါတယ်အိတ်တဲ့အခါမှုရာဂရင်ပေါ်မှာမအိတ်ဖဲနဲ့တန်ရခုံပေါ်မှာပဲခြုံစရာခင်းစရာမပါပဲအိတ်လေးရှိတယ်တကတရဲ့ဖွားဘတ်တော်အဆောက်ဦးကန်သိန်းကမကြည့်ရတဲ့ဖြင့်အိတ်ရခင်းပေးတဲ့အခါကျုပ်ကနိုင်ငံရေးလုပ်မယ်လို့ထောင်ထဲကထွက်ရမှာမဟုတ်ဘူးဒါကြောင့်အခုခရေကကြင့်နေတာလို့ပြောပြီးတော့လက်မခံခဲ့ကျောင်းပည့်ရက်တွေမှာကြီးလက်ဒေါ်ရွာတွေကိုတွားရောက်လေ့လာပြီးတော့ပြင်ရောက်လို့ရှိရင်ဆွေမျိုးသားချင်းများဖြစ်ကြတဲ့တောင်သူလေသမားများညီမျှစင်ရဲကြပုံကိုပြောပြလေးရှိတာကိုဥကန်သိန်းကကျွန်တော်အားပြောပြပူပါတယ်။နိုင်ငံရေးအစ်စ်မှန်ဟူသည်စီးစိမ်ရှိသည့်အလုံးမဟုတ်ဒုက္ခအတိပြင်းနေသည့်ဒီကိုအောင်ဆန်းကောင်းစွာသိသည်။သိသည့်အတိုင်းထိုဒုက္ခများကိုရင်ဆိုင်နိုင်ရန်ကျောင်းသားဘဝကပင်ပြင်ဆင်ခဲ့သည်။အောင်ဆန်းသည်မျက်စိကန်တစီမကြောက်မယူရဲလှုပ်ဆောင်တတ်သူတယောက်တော့မဟုတ်ပါ။အင်္ဂလိပ်စာပေဥရောပရာဇဝင်နိုင်ငံရေးဗေဒတို့ကိုသင်ယူခဲ့တဲ့အောင်ဆန်းက1938ခုမတ်လမှာတော့ BA စံမေးပွဲကိုအောင်မြင်ခဲ့ပါတယ်။ BA အောင်တီအထိစံမေးပွဲတစ်ခါမှမကြဘူးပဲ။သို့တော်လည်းနောက်နှစ်တွင်ကကျောင်းသားကိစ္စနိုင်ငံရေးကိစ္စတို့ကိုအချိန်ပြည့်ဆောင်ရွက်ရသည့်ဖြစ်ရာစာကြက်ချိန်မရသဖြင့် BA ဥပဒေပညာပထမနှစ်စံမေးပွဲကိုကြာရှုံးမှာတော့တယ်။အောင်ဆန်းရဲ့ပထမအကြိမ်ရှုံးခြင်းနဲ့နောက်ဆုံးအကြိမ်ရှုံးခြင်း